အနန္တတကုရှင်ဖျားသခင်ဤနှုတ်ကပတ်တော်များကိုဖတ်ရွတ်ပြခြင်းများဤစာညွန့်ပေါင်းဖျားသခင်ကိုချစ်တော်သူများသည်သူ၏အလင်းထဲတွင်ထာဝရနေထိုင်လိမ့်မည်ဖျားသခင်အပေါ်၌ထားသောလူအများစု၏ယုံကြည်ခြင်းသည်ဘာသာရေးဆိုင်ရာခံယူချက်တစ်ခုသာဖြစ်သည်သူတို့သည်ဖျားသခင်ကိုချစ်နိုင်စွမ်းမရှိကြပေသူတို့သည်ဖျားသခင်ကိုအမှန်တကယ်တောင်းတခြင်းသို့မဟုတ်မျက်နှိုးခြင်းမရှိဘဲဖျားသခင်နောက်သို့ဆက်ရုပ်တရုပ်ကဲ့သို့သာလိုက်နိုင်ကြသည်သူတို့သည်ဖျားသခင်၏နောက်သို့တိတ်တိတ်ဆိတ်ဆိတ်သာလိုက်ကြသည်များစွာသောလူတို့သည်ဖျားသခင်ကိုယုံကြည်ကြတော်လဲဖျားသခင်ကိုချစ်တော်သူအနည်းငယ်သာရှိသည်သူတို့သည်ရုတ်တရက်ဖြစ်ပွားမည့်ကပ်ဘေးဒုက္ခကိုကြောက်ရွံ့သောကြောင့်သာလျှင်ဖျားသခင်ကိုယိုသေးလေးစားကြခြင်းဖြစ်သည်သို့မဟုတ်ဖျားသခင်သည်မြင့်မြတ်၍တကိုးကြီးသောကြောင့်ဖျားသခင်ကိုနှစ်သက်သဘောကျကြခြင်းဖြစ်သည်သူတို့၏ယိုသေးလေးစားမှုနှင့်နှစ်သက်သဘောကျမှုတွင်ချစ်ချင်းမေတ္တာနှင့်စစ်မှန်သောတောင်းတမှုမပါပေသူတို့သည်တမန်တရား၏အရေးမပါသောအစိတ်ပိုင်းလေးများသို့မဟုတ်အရေးမပါသည့်လျှို့ဝှက်စမ်းကြယ်မှုများကိုသူတို့၏အတွေ့အကြုံများ၌ရှာဖွေကြသည်လူအများစုသည်ဖျားသခင်နောက်သို့လိုက်သည်ဆိုယုံသာလိုက်ကြသည်သူတို့သည်ကောင်းကြီးမင်္ဂလာများရရန်အတွက်သာရေနောက်နေစဉ်အခွင့်ကောင်းယူကာငါဖန်တကဲ့သို့လှုပ်ဆောင်ကြခြင်းဖြစ်သည်ဖျားသခင်ထံမှကောင်းကြီးမင်္ဂလာကိုရရန်အတွက်တမန်တရားကိုလည်းမရှာဖွေကြဖျားသခင်ကိုလည်းအမှန်တကယ်မနာခံကြဖျားသခင်ကိုယုံကြည်ကြသောသူအားလုံးတို့၏ယုံကြည်ခြင်းသည်အတိတ်ပဲမဲ့ကြသည်တန်ဖိုးလည်းမရှိပေသူတို့၏ယုံကြည်ခြင်း၌သူတို့၏ကိုယ်ပိုင်အတွေးခေါ်များနှင့်သူတို့လိုချင်သောအရာများကိုရှာဖွေခြင်းတို့သာရှိသည်ဖျားသခင်ကိုချစ်ရန်အတွက်ယုံကြည်ကြခြင်းမဟုတ်ဘဲကောင်းကြီးမင်္ဂလာခံစားရရန်အတွက်သာယုံကြည်ကြသည်များစွာသောသူတို့သည်သူတို့စိတ်တိုင်းကြပြုမှုလှုပ်ဆောင်ကြသည်သူတို့လှုပ်ချင်သည့်အရာကိုလှုပ်ကြသည်တို့ရာတွင်ဖျားသခင်၏အကျိုးအတွက်ညီသည့်အခါမျှစဉ်းစားခြင်းမရှိသို့မဟုတ်သူတို့လှုပ်သည့်အရာများသည်ဖျားသခင်၏အလိုနှင့်ညီမညီကိုတခါမျှစဉ်းစားခြင်းမရှိပေထို့သောသူများသည်ဖျားသခင်၏ချစ်ချင်းမေတ္တာကိုမဆိုနှင့်စစ်မှန်သောယုံကြည်ခြင်းကိုပင်ရရန်မလွယ်ကူပေဖျားသခင်သည်လူသားတို့ယုံကြည်ုံအတွက်သာမဟုတ်လူသားတို့ချစ်ခင်ရန်အတွက်လည်းဖြစ်သည်တို့ရာတွင်ဖျားသခင်ကိုယုံကြည်သောသူများစွာတို့သည်ဤလျှို့ဝှက်ချက်ကိုရှာဖွေတွေ့ရှိနိုင်စွမ်းမရှိကြပေလူတို့သည်ဖျားသခင်အားမချစ်ရဲကြဖျားသခင်အားချစ်ရန်အတွက်လည်းမကြိုးစားကြပေဖျားသခင်နှင့်ပတ်သက်၍ချစ်ခင်ဖွယ်ရာများစွာရှိသည်ကိုသူတို့သည်တခါမျှရှာဖွေတွေ့ရှိခဲ့ခြင်းမရှိပေဖျားသခင်သည်လူသားတို့ကိုချစ်သောဖျားဖြစ်ကြောင်းဖျားသခင်သည်လူသားတို့ချစ်ရန်အတွက်ဖြစ်ကြောင်းကိုသူတို့တခါမှရှာဖွေတွေ့ရှိခဲ့ခြင်းမရှိပေဖျားသခင်၏
ချစ်ခင်နှစ်သက်ဖွယ်ကောင်းမှုများကိုသူ၏လုပ်ငန်းတွင်ဖော်ပြထားသည်လူတို့သည်ဖယားသခင်၏လုပ်ငန်းကိုကြုံတွေ့ခံစားရမှသာလျှင်သူ၏ချစ်ခင်နှစ်သက်ဖွယ်ကောင်းမှုကိုရှာဖွေတွေ့ရှိကြမည်ဖြစ်သည်သူတို့၏တကယ်အတွေ့အကြုံများအားဖြင့်သာလျှင်ဖယားသခင်၏ချစ်ခင်နှစ်သက်ဖွယ်ကောင်းမှုကိုအတိအမှတ်ပြုနိုင်မည်ဖြစ်သည်ဖယားသခင်၏ချစ်ခင်နှစ်လိုဝယ်ကောင်းမှုကိုလက်တွေ့ဘဝတွင်စောင့်ကြည့်လေ့လာခြင်းမရှိဘဲနှင့်ညီသူမျှဖယားသခင်၏ချစ်ခင်နှစ်လိုဝယ်ကောင်းမှုကိုရှာဖွေတွေ့ရှိနိုင်မည်မဟုတ်ပေဖယားသခင်၌ချစ်စရာကောင်းသောအချက်များစွာရှိပါသည်တို့ရာတွင်သူနှင့်အမှန်တကယ်ဆက်သွယ်မှုမရှိဘဲလူတို့သည်ဖယားသခင်၏ချစ်ခင်နှစ်လိုဝယ်ကောင်းမှုကိုရှာဖွေတွေ့ရှိနိုင်စွမ်းရှိမည်မဟုတ်ပေဆိုလိုသည့်အရာမှာအကယ်၍ဖယားသခင်သည်လူသားအဖြစ်မခံယူခဲ့ပါကလူတို့သည်ဖယားသခင်နှင့်အမှန်တကယ်ဆက်သွယ်နိုင်စွမ်းရှိမည်မဟုတ်ပေဖယားသခင်နှင့်အမှန်တကယ်မဆက်သွယ်နိုင်ပါကဖယားသခင်၏လုပ်ငန်းကိုလည်းတွေ့ကြုံနိုင်မည်မဟုတ်ပေတို့ဖြစ်လျင်ဖယားသခင်အပေါ်ထားသောသူတို့၏ချစ်ချင်းမေတ္တာသည်လည်းမှားယွင်းမှုနှင့်စိတ်ကူးယဉ်မှုအမြောက်အများဖြင့်သာစွန့်ထင်းနေမည်ဖြစ်သည်ကောင်းငင်ဘုံတွင်ရှိသောဖယားသခင်၏ချစ်ချင်းမေတ္တာသည်ကမ္ဘာမြေပေါ်တွင်ရှိသောဖယားသခင်၏ချစ်ချင်းမေတ္တာလောက်မစစ်မှန်ပေအကြောင်းရင်းမှာကောင်းငင်ဘုံမှဖယားသခင်နှင့်ပတ်သက်သောလူတို့၏အသိဉာဏ်သည်သူတို့ကိုယ်ပိုင်မျက်လုံးများဖြင့်မြင်သည့်အရာများသူတို့ကိုယ်တိုင်ကြုံတွေ့ခဲ့သည့်အရာများထက်သူတို့၏စိတ်ကူးယဉ်မှုများအပေါ်တွင်သာတည်ဆောက်ထားသောကြောင့်ဖြစ်သည်ဖယားသခင်သည်ကမ္ဘာကြီးပေါ်သို့ရောက်လာခြင်းတွင်လူတို့သည်သူ၏စစ်မှန်သောလှုပ်ဆောင်ချက်များနှင့်သူ၏ချစ်ခင်နှစ်လိုဝယ်ကောင်းမှုတို့ကိုတွေ့မြင်ကြရသည်သူ၏လက်တွေ့ကြပြီးတာမန်ဖြစ်သည့်ပင်ကိုယ်စရိုက်အားလုံးကိုတွေ့ခွင့်ရကြသည်ဤအရာများအားလုံးသည်ကောင်းကင်ဘုံတွင်ရှိသောဖယားသခင်နှင့်ပတ်သက်သောအသည့်ထက်အစထောင်ပေါင်းများစွာပို၍စစ်မှန်ပါသည်လူတို့သည်ကောင်းကင်ဘုံမှဖယားသခင်ကိုညီမျှပင်ချစ်စေကာမူထိုချစ်ချင်းမေတ္တာသည်စစ်မှန်သောအရာတစ်စုံတစ်ခုမျှမရှိသောအရာလူသားတို့၏အတွေးအထင်များဖြင့်သာပြည့်နေသောအရာဖြစ်သည်ကမ္ဘာကြီးပေါ်မှာဖယားသခင်ကိုအနှဲငယ်သာချစ်လျင်မူထိုချစ်ချင်းသည်စစ်မှန်သောချစ်ချင်းဖြစ်သည်အနှဲငယ်သာဖြစ်လင်ကစားစစ်မှန်သည့်ချစ်ချင်းမေတ္တာဖြစ်နေသေးသည်ဖယားသခင်သည်စစ်မှန်သောအလုံးမှတဆင့်သူ့ကိုလူများသိလောင်အောင်လှုပ်ဆောင်ပြီးထိုအတိမှတဆင့်လူတို့၏ချစ်ချင်းမေတ္တာကိုရယူသည်ပေတရုကဲ့သို့ပင်ဖြစ်သည်အကယ်၍ပေတရုသည်ယေရှုနှင့်အတူမနေခဲ့လျင်ယေရှုကိုချစ်မြတ်နိုးရန်မဖြစ်နိုင်ပေထို့အတူယေရှုအပေါ်၌ထားသောသူ၏တစ္ဆာရှိမှုသည်လည်းယေရှုနှင့်ဆက်နွယ်ခဲ့မှုအပေါ်တွင်တည်ဆောက်ထားသောအရာဖြစ်သည်လူတို့သူ့ကိုချစ်လာစေရန်အတွက်ဖယားသခင်သည်လူတို့စီသို့ကြွဆင်းလာပြီးလူတို့နှင့်တူနေထိုင်လျက်ရှိသည်ဖယားသခင်ကလူတို့ကိုမြင်တွေ့ကြုံဆုံစေသည့်အရာအလုံးသည်ဖယားသခင်၏လက်တွေ့ကြမှုပင်ဖြစ်သည်ဖယားသခင်သည်လူတို့ကို
ကြီးပြည့်စုံအောင်ပြုလုပ်ပေးရန်အတွက်တမန်တရားနှင့်အချက်အလက်များရောက်ရှိလာခြင်းကိုအသုံးပြုခဲ့သည်ဖျားသခင်၏နှုတ်ထွက်စကားများသည်လူတို့ပြီးပြည့်စုံရန်တခန်းတကဏ္ဍမှဖြည့်ဆည်းပေးပြီးလမ်းညွှန်ခြင်းနှင့်လမ်းကြောင်းဖွင့်ပေးခြင်းကိုလှုပ်ဆောင်သည်ဆိုလိုသည့်အရာမှာဖျားသခင်၏နှုတ်ထွက်စကားများထဲတွင်လူသားတို့သည်အမှန်တကယ်လက်တွေ့ကျင့်ဆောင်မှုနှင့်ယူပါယုံများနှင့်ပတ်သက်သောအသိပညာကိုရှာဖွေသင့်ပါသည်ဤအရာတို့ကိုနားလည်ခြင်းအပြင်လူသည်အမှန်တကယ်လက်တွေ့လှုပ်ဆောင်ရင်းလမ်းကြောင်းနှင့်ယူပါယုံများရှိလာမည်ဖြစ်ပြီးဖျားသခင်၏စကားမှတဆင့်ဉာဏ်ပညာအလင်းရလာကဤအရာတို့သည်ဖျားသခင်ထံမှလာသည်ဟုနားလည်ကအကြောင်းအရာတော်တော်များများကိုထိုးထွင်းသိမြင်နိုင်စွမ်းရှိလာပါလိမ့်မည်နားလည်ပြီးသည့်နောက်တွင်သူတို့သည်ဤတမန်တရားထဲသို့ချက်ချင်းဝင်ရောက်ခါသူတို့၏လက်ရှိဘဝတွင်ဖျားသခင်ကိုစိတ်ကျဉ်နှံ့အောင်ပြုရန်အတွက်ဖျားသခင်၏နှုတ်ထွက်စကားများကိုကျင့်သုံးရမည်ဖျားသခင်သည်အရာရာ၌သင်ကိုလမ်းညွှန်မည်ဖြစ်ပြီးလက်တွေ့လှုပ်ဆောင်ခြင်းလမ်းကြောင်းတစ်ခုကိုသင်အားပေးကာဖျားသခင်သည်အလွန်ချစ်ခင်နှစ်သက်ဖွယ်ကောင်းသည်ဟုသင်အားခံစားလာစေမည်ဖြစ်ပြီးသင်၌ဖျားသခင်လှုပ်ဆောင်သည့်အစဉ်တိုင်းသည်သင်အားပြီးပြည့်စုံအောင်ပြုလုပ်ရန်အတွက်ဖြစ်ကြောင်းကိုသိမြင်ခွင့်ပေးပါလိမ့်မည်အကယ်၍သင်သည်ဖျားသခင်၏ချစ်ချင်းမေတ္တာကိုရရန်ဆန္ဒရှိပြီးဖျားသခင်၏ချစ်ချင်းမေတ္တာကိုအမှန်တကယ်တွေ့ကြုံလိုပါကသင်သည်တမန်တရားထဲသို့နှဆိုင်စွာဝင်ရောက်ရမည်စစ်မှန်သောဘဝအတွင်းသို့နှဆိုင်စွာဝင်ရောက်ပြီးဖျားသခင်ပြုလုပ်သောအရာတိုင်းသည်ချစ်ချင်းမေတ္တာနှင့်ကယ်တင်ခြင်းအတွက်ဖြစ်သည်ဟုမြင်ရမည်သို့မှသာလူတို့သည်မတန်ရှင်းသည့်အရာများကိုနောက်တွင်ခြံခဲ့ကောင်းခြံခဲ့မည်ဖြစ်သည်ထို့သို့လှုပ်ဆောင်ခြင်းသည်ဖျားသခင်၏စိတ်ကိုကျဉ်နှံ့နှစ်သိမ့်မှုမပေးနိုင်သောသူတို့အတွင်းရှိအရာများကိုတန့်စင်ဖို့ဖြစ်သည်ဖျားသခင်သည်လူတို့ကိုထောက်ပံ့ရန်သူ၏နှုတ်ထွက်စကားများကိုအသုံးပြုပြီးတစ်ချိန်တည်းမှာပင်လူသားတို့အားသူတို့ကိုယ်တိုင်ကြုံတွေ့ခံစားခွင့်ပေးရန်အတွက်လက်တွေ့ဘဝ၌လည်းအခြေအနေများကိုဖန်တီးပေးပါသည်အကယ်၍လူတို့သည်ဖျားသခင်၏နှုတ်ထွက်စကားများကိုသုံးဆောင်မှီဝဲပြီးလက်တွေ့ကျင့်သုံးပါကသူတို့၏ဘဝများထဲမှအခက်အခဲအားလုံးကိုဖျားသခင်၏များစွာသောစကားတို့ကိုအသုံးပြုကာဖြေရှင်းနိုင်မည်ဖြစ်သည်ဆိုလိုသည့်အရာမှာတမန်တရားထဲသို့နှဆိုင်စွာဝင်ရောက်နိုင်ရန်အတွက်ဖျားသခင်၏နှုတ်ထွက်စကားများသင်ထံတွင်ရှိနေရပါမည်အကယ်၍သင်သည်ဖျားသခင်၏နှုတ်ထွက်စကားများကိုမှီဝဲသုံးဆောင်ခြင်းမရှိသင်၌ဖျားသခင်လှုပ်ဆောင်သည့်အလုပ်လည်းမရှိပါကသင်လက်တွေ့ဘဝတွင်သွားစရာလမ်းရှိမည်မဟုတ်ပေအကယ်၍သင်သည်ဖျားသခင်၏နှုတ်ထွက်စကားများကိုတခါမှသုံးဆောင်ခြင်းသို့မဟုတ်မှီဝဲခြင်းမရှိပါကဘဝ၌တစုံတစ်ခုဖြစ်သောအချိန်တွင်သင်၏စိတ်ရှုပ်သွားမည်ဖြစ်သည်သင်သည်ဖျားသခင်ကိုချစ်ရန်သာသိတော်လဲခွဲခြားနိုင်စွမ်းမရှိလက်တွေ့လှုပ်ဆောင်ရန်လမ်းကြောင်းလည်းမရှိဖြ
ဖြစ်လိမ့်မည်။သင်သည်မရေမရာနှင့်စိတ်ရှုပ်ထွေးကာသွေးသားဆန္ဒပြည့်အောင်လှုပ်ခြင်းသည်ဖယားသခင်ကိုစိတ်ကျဉ်နှံ့အောင်လှုပ်ခြင်းဖြစ်သည်ဟုပင်တခါတရံတွင်ယုံကြည်လာပါလိမ့်မည်။ဤအရာအားလုံးတို့သည်ဖယားသခင်၏နှုတ်ထွက်စကားများကိုမှီဝဲသုံးဆောင်မှုမရှိခြင်း၏အကျိုးဆက်ဖြစ်ပါသည်။တနည်းအားဖြင့်သင်သည်ဖယားသခင်၏နှုတ်ထွက်စကားများ၏အကူအညီမပါဘဲတမန်တရားအတွင်းတွင်သာစံတဝါဝါလှဲ့လေနေပါကလက်တွေ့ကျင့်ဆောင်မှုလမ်းကြောင်းကိုရှာဖွေနိုင်စွမ်းရှိမည်မဟုတ်ပေ။ဤကဲ့သို့သောလူများသည်ဖယားသခင်ကိုချစ်ချင်း၏အဓိပ္ပာယ်ကိုနားလည်ရန်မဆိုနှင့်ဖယားသခင်ကိုယုံကြည်ခြင်း၏အဓိပ္ပာယ်ကိုပင်နားမလည်ကြပေ။အကယ်၍သင်သည်ဖယားသခင်၏နှုတ်ထွက်စကားများထံမှဉာဏ်ပညာအလင်းနှင့်လမ်းညွှန်မှုတို့ကိုအသုံးပြုပြီးမကြာခဏဆုတောင်းခြင်းစူးစမ်းခြင်းနှင့်ရှာဖွေခြင်းတို့ကိုပြုလုပ်ခါထိုမှတဆင့်သင်လက်တွေ့ကျင့်သုံးသင့်သည့်အရာများကိုတွေ့ရှိပြီးတန်ရှင်းသောဝိညာဉ်တော်အလုတ်လုပ်ဖို့အတွက်အခွင့်အရေးကိုရှာဖွေကာဖယားသခင်နှင့်စစ်မှန်စွာပူးပေါင်းပြီးစိတ်ရှုပ်ထွေးမနေတော့လျင်သင်သည်လက်တွေ့ဘဝတွင်လမ်းကြောင်းတစ်ခုကိုရရှိကာဖယားသခင်ကိုစစ်မှန်စွာစိတ်ကျဉ်နှံ့စေနိုင်မည်ဖြစ်သည်ဖယားသခင်စိတ်ကျဉ်နှံ့အောင်ပြုလုပ်သောအခါသင်အထဲတွင်ဖယားသခင်၏လမ်းညွှန်မှုရှိလာလိမ့်မည်ဖြစ်ပြီးအထူးသဖြင့်ဖယားသခင်၏ကောင်းကြီးပေးခြင်းကိုခံရကာသင်သည်ဝမ်းမြောက်ခြင်းကိုခံစားရလိမ့်မည်ဖြစ်သည်ဖယားသခင်ကိုစိတ်ကျဉ်နှံ့စေခဲ့သည့်အတွက်သင်သည်အထူးဂုဏ်ယူမိပြီးစိတ်ထဲတွင်အထူးသဖြင့်ရွှင်လန်းတက်ကြွကာနှလုံးသားထဲတွင်ရှင်းလင်းအေးချမ်းလာမည်ဖြစ်ပြီးသင်အသိစိတ်သည်နှစ်သိမ့်မှုကိုခံစားရကာအပြစ်တင်ခြင်းများနှင့်ကင်းဝေး၍သင်ညီအကိုမောင်နှမများကိုတွေ့ရသည့်အချိန်တွင်သင်စိတ်ထဲတွင်တာယာပျော်ရွှင်မှုကိုခံစားရမည်ဖြစ်သည်ထို့သို့ခံစားရခြင်းသည်ဖယားသခင်၏ချစ်ချင်းမေတ္တာ၌မွေးလျော်ခြင်းဖြစ်ပြီးထို့သို့ခံစားရခြင်းသည်သာလျှင်ဖယားသခင်၌စစ်မှန်စွာမွေးလျော်ခြင်းဖြစ်သည်ကိုယ်တိုင်ကြုံတွေ့ခြင်းအပြင်လူတို့သည်ဖယားသခင်၏ချစ်ချင်းမေတ္တာ၌မွေးလျော်ကြသည်အခက်အခဲနှင့်တွေ့ကြုံခြင်းတမန်တရားကိုလက်တွေ့ကျင့်သုံးခြင်းဖြင့်သူတို့သည်ဖယားသခင်၏ကောင်းကြီးမင်္ဂလာများကိုရရှိကြသည်အကယ်၍သင်သည်ဖယားသခင်သင်အားအမှန်တကယ်ချစ်သည်ဖယားသခင်သည်လူတို့အတွက်အဖို့အခကြီးကြီးပေးခဲ့သည်ဖယားသခင်သည်မြောက်များစွာသောစကားများကိုစိတ်ရှည်စွာကျင်နာစွာဖြင့်ပြောကြားခဲ့သည်လူတို့ကိုအမြဲတမ်းကယ်တင်သည်ဟုပြောယုံသာပြောပါကသင်ပြောသောစကားများသည်ဖယားသခင်၌မွေးလျော်ခြင်း၏အစိတ်အပိုင်းတစ်ပိုင်းသာဖြစ်သည်ပို၍စစ်မှန်သောမွေးလျော်ခြင်းမှာလူသားတို့အနေဖြင့်သူတို့၏လက်ရှိဘဝတွင်တမန်တရားကိုလက်တွေ့ကျင့်သုံးရန်ဖြစ်သည်ထို့နောက်တွင်မှသူတို့၏နှလုံးသားထဲတွင်ငြိမ်သက်ခြင်းနှင့်ရှင်းလင်းမှုကိုခံစားရကာစိတ်ထိတွေ့လှုပ်ရှားလာပြီးဖယားသခင်သည်အလွန်ချစ်ခင်နှစ်သက်ဖွယ်ကောင်းသည်ဟုခံစားလာရမည်ဖြစ်သည်
တင်ပေးခဲ့သောအဖိုးခသည်ထိုက်တန်သည်ဟုသင်ခံစားလာရလိမ့်မည်။သင်လုံလာဖြင့်ကြီးမားသောအဖိုးခကိုပေးခဲ့ပြီးနောက်တွင်သင်စိတ်ထဲတွင်အထူးတောက်ပလာလိမ့်မည်။သင်သည်ဖယားသခင်၏ချစ်ချင်းမေတ္တာ၌အမှန်တကယ်မွေးလျော်နေသည်ဟုခံစားလာရပြီးဖယားသခင်သည်လူတို့အထဲတွင်ကယ်တင်ခြင်းလုပ်ငန်းကိုလှုပ်ဆောင်ခဲ့သည်ကိုနားလည်လာမည်။ဖယားသခင်ကလူသားများကိုအပြစ်ကင်းစင်အောင်လုပ်ခြင်းသည်သူတို့တန်ရှင်းစေရန်ဖြစ်ပြီးလူသားတို့သည်သူ့အားအမှန်တကယ်ချစ်မချစ်ကိုစမ်းသပ်ရန်လှုပ်ဆောင်နေခြင်းဖြစ်ကြောင်းကိုသိရှိလာပါလိမ့်မည်။သင်သည်တမန်တရားကိုဤသို့လက်တွေ့ကျင့်သုံးပါကဖယားသခင်၏လုပ်ငန်းတော်တော်များများကိုတဖြည်းဖြည်းရှင်းလင်းစွာနားလည်လာပြီးထိုအချိန်၌သင်ရှိ၌ရှိသောဖယားသခင်၏နှုတ်ထွက်စကားများသည်ဖန်သားသမျှရှင်းလင်းပြတ်သားသည်ဟုအမြဲတမ်းခံစားလာရပါလိမ့်မည်။အကယ်၍သင်သည်တမန်တရားများစွာကိုရှင်းလင်းစွာနားလည်နိုင်ပါကကိစ္စအားလုံးသည်လက်တွေ့ကျင့်ဆောင်ရန်လွယ်ကူသည်ဟုခံစားလာရမည်။လက်ရှိပြဿနာကိုကျော်လွှားနိုင်ကသွေးဆောင်ဖျားယောင်းမှုကိုလည်းကျော်ဖြတ်နိုင်ပြီးမြည်သည့်ကိစ္စမှသင်အတွက်ပြဿနာမဟုတ်ကြောင်းသိမြင်လာမည်။ထို့သို့သိမြင်ခြင်းကသင်အားချုံနှောင်မှုမှကင်းလွတ်၍လွတ်မြောက်မှုကိုရလာစေပါလိမ့်မည်။ထိုအချိန်၌သင်သည်ဖယားသခင်၏ချစ်ချင်းမေတ္တာ၌အမှန်စင်စစ်မွေ့လျော်ကာဖယားသခင်၏စစ်မှန်သောချစ်ချင်းမေတ္တာသည်သင်အပေါ်သို့ရောက်လာပြီးဖြစ်ပါလိမ့်မည်။တမန်တရားအသိဉာဏ်နှင့်ယူပါယုံများရှိပြီးသူ့ကိုအမှန်တကယ်ချစ်သောသူများကိုဖယားသခင်သည်ကောင်းကြီးပေသည်။အကယ်၍လူတို့သည်ဖယားသခင်၏ချစ်ချင်းမေတ္တာကိုတွေ့မြင်ရန်ဆန္ဒရှိပါကလက်တွေ့ဘဝတွင်တမန်တရားကိုလက်တွေ့ကျင့်သုံးရမည်။နာကျင်မှုကိုတောင့်ခံလိုစိတ်ရှိရမည်။ဖယားသခင်စိတ်ကျဉ်နဲ့စေရန်သူတို့ချစ်သောအရာများကိုစွန့်လွတ်ရမည်။သူတို့မျက်လုံးထဲတွင်မျက်ရည်များရှိတော်လေဖယားသခင်စိတ်ကျဉ်နဲ့စေရန်အတွက်ပြုလုပ်နိုင်ကြရမည်။ထို့သို့ပြုလျင်ဖယားသခင်သည်သင်အားအမှန်တကယ်ကောင်းကြီးပေးမည်ဖြစ်သည်။ထို့သို့သောအခက်အခဲကိုသီးခံနိုင်ပါကတန်ရှင်းသောဝိညာဉ်တော်ကလည်းအလုတ်လုတ်လာပါလိမ့်မည်။လက်တွေ့ဘဝအားဖြင့်ဖယားသခင်၏နှုတ်ထွက်စကားများကိုတွေ့ကြုံခံစားခြင်းအားဖြင့်လူတို့သည်ဖယားသခင်၏ချစ်ခင်နှစ်သက်ဖွယ်ကောင်းမှုကိုတွေ့ကြုံခံစားနိုင်စွမ်းရှိကြသည်။ဖယားသခင်၏ချစ်ချင်းမေတ္တာကိုမြည်စမ်းကြည့်ဘူးမှသာသူတို့သည်ဖယားသခင်ကိုစစ်မှန်စွာချစ်နိုင်ကြမည်ဖြစ်သည်။တမန်တရားကိုလက်တွေ့ကျင့်သုံးလေလေသင်သည်တမန်တရားကိုပိုင်ဆိုင်လေလေဖြစ်သည်။တမန်တရားကိုလက်တွေ့ကျင့်သုံးလေလေသင်သည်ဖယားသခင်၏ချစ်ချင်းမေတ္တာကိုပိုင်ဆိုင်လေလေဖြစ်သည်။တမန်တရားကိုလက်တွေ့ကျင့်သုံးလေလေသင်ကိုဖယားသခင်ကောင်းကြီးပေးလေလေဖြစ်သည်။အကယ်၍သင်သည်ထို့သို့အမြဲလှုပ်ဆောင်ပါကဖယားသခင်၏ချစ်ချင်းမေတ္တာကိုသင်အထဲ၌တဖြည်းဖြည်းတွေ့မြင်လာကပေတရုကဖယားသခင်ကိုသိခဲ့သည့်နည်းတူသင်သည်လည်းဖယားသခင်ကိုသိလာပါလိမ့်မည်။ဖယားသခင်သည်
ကောင်းကင်မြေကြီးနှင့်အရာအလုံးကိုဖန်ဆင်းနိုင်သောအသိဉာဏ်ရှိယုံမကလူတို့ထဲတွင်အမှန်တကယ်အလုပ်လုပ်နိုင်သည့်ဉာဏ်ပညာလည်းရှိသည်ဟုရှင်ပေတရုကပြောခဲ့သည်ပေတရုကဖျားသခင်သည်ကောင်းကင်မြေကြီးနှင့်အရာအလုံးကိုဖန်ဆင်းခဲ့သောကြောင့်သာမကလူကိုဖန်ဆင်းနိုင်သောကယ်တင်နိုင်သောလူကိုပြည့်ပြည့်စုံအောင်ပြုလုပ်နိုင်သောလူထံ၌သူ၏ချစ်ချင်းမေတ္တာကိုပေးထားခဲ့နိုင်သောအစွမ်းကြောင့်လူတို့၏ချစ်ချင်းမေတ္တာနှင့်ထိုက်တန်သည်ဟုပြောခဲ့သည်ထို့ကြောင့်ပေတရုကဖျားသခင်ထံတွင်လူသားတို့ချစ်မြတ်နိုးရန်ထိုက်တန်သောအရာများစွာရှိသည်ဟုလည်းပြောခဲ့သည်ပေတရုကယေရှုအားကောင်းကင်မြေကြီးနှင့်အရာအလုံးကိုဖန်ဆင်းခဲ့သည့်အတွက်သာမကသင်ပြုခဲ့သောအခြားအရာများစွာအတွက်လည်းလူတို့သည်သင်ကိုချစ်ထိုက်သည်မဟုတ်လောသင်ထံတွင်ချစ်ခင်နှစ်လိုပဲကောင်းသောအရာများထက်ပိုသောအရာများရှိပါသည်သင်သည်လက်တွေ့ဘဝတွင်လှုပ်ဆောင်သည်လှုပ်ရှားသွားလာသည်သင်၏ဝိညာဉ်တော်သည်ကျွန်ုပ်အားအတွင်း၌တုတ်ထီသည်သင်သည်ကျွန်ုပ်အားသွန်သင်သည်ကျွန်ုပ်အားဆုံးမသည်ဤအရာများသည်လူတို့၏ချစ်ချင်းထက်သာ၍အဖိုးတန်သည်ဟုပြောကြားခဲ့သည်အကယ်၍သင်သည်ဖျားသခင်၏ချစ်ချင်းမေတ္တာကိုကြုံတွေ့ခံစားလိုသည့်ဆန္ဒရှိပါကသင်အသွေးအသားကိုဘေးသို့ဖယ်ထားရန်လိုလားရမည်သင်သည်ထို့သို့ဆုံးဖြတ်ချက်ချရမည်သင်သည်ပြင်းရည်ခြင်းသို့မဟုတ်သွေးသားပျော်ရွှင်မှုတို့ကိုတတ်မှတ်ခြင်းမရှိဘဲသွေးသားခန္ဓာအတွက်အသက်ရှင်ခြင်းမဟုတ်ဘဲဖျားသခင်အတွက်အသက်ရှင်ဖို့စိတ်ပိုင်းဖြတ်ထားသောသူအရာရာ၌ဖျားသခင်စိတ်ကျဉ်နှံ့အောင်လုပ်နိုင်သောသူဖြစ်ရမည်သင်သည်ဖျားသခင်ကိုစိတ်ကျဉ်နှံ့အောင်မလုပ်ပေးသည့်အချိန်များရှိနိုင်ပါသည်ထို့သို့ဖြစ်သည်မှာသင်သည်ဖျားသခင်၏စိတ်သဘောကိုနားမလည်သောကြောင့်ဖြစ်သည်နောက်တစ်ချိန်တွင်လုံလထုတ်ရန်ပိုလိုအပ်မည်ဖြစ်တော်လေသင်သည်ဖျားသခင်ကျင့်နှံ့အောင်ပြုလုပ်ရမည်ဖြစ်ပြီးသွေးသားခန္ဓာကိုယ်၏တတ်မှတ်စိတ်ကိုဖြည့်ဆည်းရန်မပြုလုပ်ရပါဤသို့သင်တွေ့ကြုံခြင်းအပြင်သင်သည်ဖျားသခင်ကိုသိရှိလာပါလိမ့်မည်ဖျားသခင်သည်ကောင်းကင်မြေကြီးနှင့်အရာအလုံးကိုဖန်ဆင်းခဲ့ကြောင်းလူတို့သည်သူ့ကိုအမှန်တကယ်စစ်မှန်စွာမြင်နိုင်ရန်သူနှင့်အမှန်တကယ်စစ်မှန်စွာဆက်သွယ်နိုင်စေရန်အတွက်ဖျားသခင်သည်လူစားတိခံခဲ့ကြောင်းလူတို့အလယ်တွင်သူတွာလာနိုင်စွမ်းရှိကြောင်းဖျားသခင်၏ဝိညာဉ်တော်သည်လက်တွေ့ဘဝတွင်လူတို့ကိုပြည့်ပြည့်စုံအောင်လုပ်ပေးနိုင်ပြီးသူ၏ချစ်ခင်နှစ်သက်ဖွယ်ကောင်းမှုကိုတွေ့မြင်ခွင့်ပေးကာသူ၏ဥပဒေသားများဆုံးမမှုများနှင့်ကောင်းကြီးမင်္ဂလာများကိုလူတို့အားကြုံတွေ့ခံစား권ပေးကြောင်းကိုသင်တွေ့မြင်လိမ့်မည်ဤသို့အမြဲတမ်းတွေ့ကြုံခံစားရလျင်လက်တွေ့ဘဝတွင်သင်သည်ဖျားသခင်နှင့်ခွဲခွာလို့ရမည်မဟုတ်ပေအကယ်၍တနေ့တွင်ဖျားသခင်နှင့်သင်ကြားရှိဆက်ဆံရေးသည်ပုံမှန်အတိုင်းမဟုတ်တော့လျင်သင်သည်ပြစ်တင်ရှုံချမှုကိုခံနိုင်စွမ်းရှိလိမ့်မည်။နောင်တရနိုင်စွမ်းလည်းရှိလိမ့်မည်။သင်သည်ဖျားသခင်နှင့်
ပုံမှန်ဆက်ဆံရေးရှိချိန်တွင်ဖယားသခင်အားလုံးဝစွန့်ခွာလိုစိတ်ရှိမည်မဟုတ်အကယ်၍တနေ့ဖယားသခင်သည်သင်အားစွန့်ခွာသွားမည်ဟုပြောလျင်သင်သည်ကြောက်ရွံ့ကာဖယားသခင်ထားခဲ့သည်ကိုခံရသည်ထက်အသက်သေးခြင်းကပိုကောင်းသည်သေလိုပါသည်ဟုပြောလိမ့်မည်ဤသို့သောစိတ်ခံစားချက်များရှိသည်နှင့်တပြိုင်နက်သင်သည်ဖယားသခင်အားစွန့်ခွာနိုင်စွမ်းမရှိဟုခံစားလာရမည်ဖြစ်ပြီးဤနည်းအားဖြင့်သင်၌အခြေခံအုတ်မြစ်တစ်ခုရှိလာကဖယားသခင်၏ချစ်ချင်းမေတ္တာ၌စစ်မှန်စွာမွေးလျော်လာနိုင်မည်ဖြစ်သည်တခါတရံတွင်လူတို့သည်ဖယားသခင်အားသူတို့ဘဝဖြစ်စေမည်ဟုပြောကြတော်လဲသူတို့သည်ထိုအဆင့်၌တွေ့ကြုံခံစားရသည့်အတွေ့အကြုံကိုမရရှိကြသေးပေဖယားသခင်သည်သင်၏အသက်ဖြစ်သည်ဖယားသခင်သည်သင်အားနေ့စဉ်စောင့်ရှောက်မာစာသည်သူ၏နှုတ်ထွက်စကားများကိုသင်သည်နေ့စဉ်မှီဝဲသုံးဆောင်သည်သူထံသင်နေ့စဉ်ဆုတောင်းသည်ထို့ကြောင့်ဖယားသခင်သည်သင်၏ဘဝဖြစ်သည်ဟုသာသင်ပြောနေခြင်းဖြစ်သည်ထို့သို့ပြောသူများ၏အသိဉာဏ်သည်အပေါ်ယံသာဖြစ်သည်လူအများစုတွင်အခြေခံအုတ်မြစ်မရှိကြပေဖယားသခင်၏နှုတ်ထွက်စကားများသည်သူတို့ထဲတွင်စိုက်ပျိုးခြင်းခံထားရတော်လဲအသီးသီးရန်မပြောနှင့်အညောင်ပင်မပေါက်သေးပေယနေ့သင်သည်မြည်သည့်အဆင့်အထိတွေ့ကြုံခံစားခဲ့ပြီးဖြစ်သည်။ယနေ့ဖယားသခင်သည်သင်အားလက်ရှိနေရာအထိရောက်အောင်တွန်းပို့ခဲ့သည့်အတွက်သင်သည်ဖယားသခင်ကိုစွန့်ခွာ၍မရဟုယခုအချိန်ရောက်မှသင်ခံစားနေရပါသလား။တနေ့သင်သည်အဆင့်တစ်ခုထိတွေ့ကြုံခံစားခဲ့ရပြီဆိုလျင်ဖယားသခင်သည်သင်အားထွက်ခွာသွားခိုင်းလျင်လဲသင်သည်စွန့်ခွာနိုင်မည်မဟုတ်ပေသင်အထဲတွင်ဖယားသခင်မရှိဘဲသင်မနေနိုင်ဟုအမြဲခံစားနေရမည်ယောက်ျားမိန်းမသို့မဟုတ်ကလေးများမရှိဘဲအမေသို့မဟုတ်အဖေမရှိဘဲသွေးသားခန္ဓာ၌ပျော်မွေ့မှုများမရှိဘဲနေနိုင်တော်လဲစိတ်ထဲတွင်ဖယားသခင်မရှိဘဲသင်မနေနိုင်တော့ပေဖယားသခင်မရှိခြင်းသည်သင်ဘဝကိုဆုံးရှုံးလိုက်ရခြင်းနှင့်တူပြီးဖယားသခင်မရှိဘဲသင်နေနိုင်တော့မည်မဟုတ်ပေသင်သည်ဤအခြေအနေကိုတွေ့ကြုံခံစားရပါကဖယားသခင်အတွက်သင်မှာရှိသင့်သောယုံကြည်မှုအဆင့်သို့ရောက်ရှိနေပြီဖြစ်သည်ဤနည်းအားဖြင့်ဖယားသခင်သည်သင်ဘဝဖြစ်လာကသူသည်သင်တည်ရှိမှု၏အခြေခံအုတ်မြစ်ဖြစ်လာပြီးသင်သည်ဖယားသခင်အားဘယ်သောအခါမှထပ်မံစွန့်ခွာနိုင်တော့မည်မဟုတ်ပေသင်သည်ဤအခြေအနေကိုတွေ့ကြုံခံစားရပါကဖယားသခင်၏ချစ်ချင်းမေတ္တာ၌အမှန်တကယ်မွေ့လျော်လာကဖယားသခင်နှင့်သင်၏အကြားရှိဆက်ဆံရေးသည်လည်းအလွန်ရင်းနှီးပြီးဖယားသခင်သည်သင်အသက်သင်ချစ်ရသောသူဖြစ်လာလိမ့်မည်ထိုချိန်တွင်သင်သည်ဖယားသခင်ထံသို့အိုးဖယားသခင်ကျွန်ုပ်သင်ကိုမစွန့်ခွာနိုင်ပါသင်သည်ကျွန်ုပ်၏ဘဝဖြစ်ပါသည်ကျွန်ုပ်သည်အခြားအရာအလုံးမရှိဘဲနေနိုင်တော်လဲ
တင်မရှိဘဲအသက်ဆက်မရှင်နိုင်ပါဤဒီမှာလူသားတို့၏စစ်မှန်သောအရေးပါမှုဖြစ်သည်ဤဒီမှာစစ်မှန်သောဘဝဖြစ်သည်ဟုဆုတောင်းလိမ့်မည်လူတချို့တို့သည်ယနေ့သူတို့ရှိနေသည့်နေရာအထိရောက်အောင်တွန်းပို့ခြင်းခံခဲ့ရသည်သူတို့လှုပ်ချင်သည်ဖြစ်စေမလှုပ်ချင်သည်ဖြစ်စေဆက်လုပ်နေရပြီးသူတို့သည်အခက်အခဲနှစ်ခုအကြားတွင်ရှိနေသည်ဟုအမြဲတမ်းခံစားနေကြသည်ဖျားသခင်သည်သင်၏ဘဝဖြစ်ပြီးဖျားသခင်ကိုတင့်ထံမှနှုတ်ယူသွားပါကတင့်အသက်ဆုံးရှုံးခြင်းနှင့်အတူတူပင်ဖြစ်လိမ့်မည်ဖျားသခင်သည်တင့်ဘဝဖြစ်ပြီးသင်သည်သူ့ကိုစွန့်ခွာနိုင်စွမ်းမရှိတော့ဟုသည့်အဆင့်အထိသင်ခံစားရရန်လိုသည်ဤနည်းအားဖြင့်သင်သည်ဖျားသခင်ကိုအမှန်တကယ်တွေ့ကြုံခံစားလိုက်ရပြီးထိုအချိန်၌သင်သည်ဖျားသခင်ကိုနောက်တစ်ဖန်ထပ်မံချစ်သောအခါဖျားသခင်ကိုအမှန်တကယ်ပင်ချစ်မြတ်နိုးပြီးသင်၏ချစ်ချင်းမြတ်တာသည်တဦးတည်းကိုချစ်သောအချစ်ဖြူစင်သည့်အချစ်ဖြစ်လိမ့်မည်တနေ့သင်အတွေ့အကြုံသည်ထိုသို့ဖြစ်လာပါကသင်သည်အဆင့်တနေရာသို့ရောက်ရှိသွားပြီဖြစ်ပြီးဖျားသခင်ထံဆုတောင်းလိမ့်မည်သူ၏နှုတ်ထွက်စကားများကိုမှီဝဲသုံးဆောင်လိမ့်မည်ဖျားသခင်ကိုသင်စွန့်ခွာနိုင်တော့မည်မဟုတ်ပေသင်စွန့်ခွာလိုလျင်ပင်သူ့ကိုသင်မေးလျော့နိုင်တော့မည်မဟုတ်ပေဖျားသခင်သည်သင်ဘဝဖြစ်လာလိမ့်မည်သင်သည်ကဘာကြီးကို၎င်းသင်ဇနီးနှင့်သားသမီးများကို၎င်းမေ့နိုင်တော်လဲဖျားသခင်ကိုမေ့လျော့ဖို့ခက်ခဲလာပါလိမ့်မည်ထို့သို့ပြုလုပ်ရန်မဖြစ်နိုင်တော့ပေဤဒီမှာသင်ဤဘဝစစ်ဖျားသခင်အပေါ်၌ထားသောသင်ဤချစ်ချင်းမေတ္တာစစ်ဖြစ်သည်ဖျားသခင်အပေါ်၌ထားသောလူတို့ဤချစ်ချင်းမေတ္တာသည်အဆင့်တနေရာသို့ရောက်ရှိသွားချိန်တွင်ဖျားသခင်အပေါ်ထားသောသူတို့ဤချစ်ချင်းမေတ္တာသည်အခြားအရာများအပေါ်၌ထားသောအချစ်နှင့်မတူတော့ပေဖျားသခင်သည်သူတို့ဤနံပါတ်1ချစ်ရသူဖြစ်လာပြီးထို့သို့ဖြစ်လာသောကြောင့်သူတို့သည်အရာအလုံးကိုစွန့်လွတ်နိုင်ကာဖျားသခင်ဤလှုပ်ဆောင်မှုမှန်သမျှပြုပြင်မှုမှန်သမျှကိုလက်ခံလိုသည့်ဆန္ဒရှိလာပါလိမ့်မည်ဖျားသခင်အပေါ်၌ထားသောသင်ဤချစ်ချင်းသည်အရာအလုံးထက်ကြီးမားသာလွန်သွားပါကသင်သည်လက်တွေ့ကြကြအသက်ရှင်မည်ဖျားသခင်ဤချစ်ချင်းမေတ္တာ၌အသက်ရှင်မည်ဖြစ်သည်ဖျားသခင်သည်လူတို့၏အတွင်း၌အသက်ဖြစ်လာသည်နှင့်တပြိုင်နက်သူတို့သည်ဖျားသခင်ကိုမစွန့်ခွာနိုင်တော့ပေဤဒီမှာဖျားသခင်၏လှုပ်ဆောင်ချက်ပင်ဖြစ်သည်မဟုတ်လောဤထက်သာ၍ကြီးမြတ်သောတသက်ခံချက်မရှိတော့ကြဖျားသခင်သည်အဆင့်တနေရာအထိလုပ်ငန်းကိုလှုပ်ဆောင်ခဲ့ပြီးဖြစ်သည်လူတို့ကိုအစေခံရန်ပြစ်တင်ဆုံးမခြင်းခံရန်သို့မဟုတ်အသေးခံရန်ပြောခဲ့သည်လူတို့သည်လည်းဂတိထားပြီးနောက်ပြန်မဆုတ်ကြတော့ပေထိုအချက်ကဖျားသခင်သည်လူတို့ကိုအောင်မြင်ခဲ့ကြောင်းကိုပြသနေသည်တမန်တရားရှိသောသူများသည်သူတို့၏လက်တွေ့အတွေ့အကြုံများတွင်သူတို့၏သက်သေခံချက်များ၌ခိုင်မာစွာရပ်တည်နိုင်ပြီးဖျားသခင်၏ဘေးတွင်ရပ်တည်ကာနောက်သို့ပြန်ဆုတ်ခြင်းအလင်းမရှိဘဲဖ
ယားသခင်ကိုချစ်တော်သူများနှင့်ပုံမှန်ဆက်ဆံနိုင်ပြီးတစုံတစ်ခုဖြစ်သောအခါဖယားသခင်ကိုအပြည့်အဝနာခံနိုင်သောသူများသေသည့်အထိဖယားသခင်ကိုနာခံနိုင်သောသူများဖြစ်သည်လက်တွေ့ဘဝတွင်သင်၏လက်တွေ့လှုပ်ဆောင်မှုနှင့်ထုတ်ဖော်မှုတို့သည်ဖယားသခင်အတွက်သက်သေခံချက်ပင်ဖြစ်သည်ယင်းသည်လူ၏လက်တွေ့လှုပ်ဆောင်မှုဖြစ်သည်ဖယားသခင်အတွက်လူ၏သက်သေခံချက်လည်းဖြစ်သည်ယင်းသည်ဖယားသခင်၏ချစ်ချင်းမေတ္တာ၌စစ်မှန်စွာမွေ့လျော်ခြင်းဖြစ်သည်အကယ်၍သင်သည်ဤအဆင့်အထိတွေ့ကြုံခဲ့ပြီဆိုပါကအချိန်တန်လျင်ဖြစ်လာမည်အကျိုးဆက်ကိုရရှိပြီးဖြစ်လိမ့်မည်သင်သည်စစ်မှန်သောနေထိုင်ပြောဆိုမှုပုံစံကိုပိုင်ဆိုင်ထားပြီးသင်လှုပ်ဆောင်ချက်တရက်စီကိုအခြားသူများကလေးစားစွာမော်ကြည့်လျက်ရှိကြမည်ဖြစ်သည်သင်ပုံမှန်ရုပ်တွင်သည်တာမန်သာဖြစ်တော်လဲဘဝတွင်ဖယားတရားအလွန်ပင်ကိုင်းဆိုင်သောကြောင့်ဖယားသခင်၏နှုတ်ထွက်စကားများဖြင့်သင်ဆက်သွယ်စကားပြောသည့်အချိန်တွင်ဖယားသခင်သည်သင်အားလမ်းညွှန်ကာဉာဏ်ပညာအလင်းကိုပေးမည်ဖြစ်သည်သင်သည်သင်စကားလုံးများမှတဆင့်ဖယားသခင်၏ဆန္ဒကိုဖော်ပြနိုင်မည်တမန်တရားကိုလည်းဖော်ပြနိုင်ပြီးဝိညာဉ်တော်အားဖြင့်အသုံးခံခြင်းအကြောင်းကိုများစွာနားလည်လာလိမ့်မည်သင်သည်စကားပြောရတွင်ဒဲရိုးပြောပြီးတိတ်ခါရှိကာဖြောင့်မတ်မည်ထိတ်တိုက်ရင်ဆိုင်မှုမရှိဘဲရင်ကျေးတိမ်မွေ့ကာဖယားသခင်၏အစီအစဉ်များကိုနာခံနိုင်ပြီးတစုံတရာဖြစ်ပေါ်လာပါကသင်သည်သင်သက်သေခံချက်အပေါ်တွင်ခိုင်မာစွာရပ်တည်နိုင်မည်မည်သည့်ကိစ္စကိုမဆိုကင်တွယ်လှုပ်ဆောင်ရာတွင်သင်သည်တည်တည်ငြိမ်ငြိမ်အေးအေးဆေးဆေးဖြစ်နေမည်ဖြစ်သည်ဤသို့သောသူသည်ဖယားသခင်၏ချစ်ချင်းမေတ္တာကိုအမှန်တကယ်တွေ့မြင်ခဲ့ရပြီးဖြစ်သည်အချို့သောသူများသည်ငယ်ရွယ်သေးတော်လဲလူလက်ပိုင်းတအုပ်ကဲ့သို့ပြုမှုကြသည်သူတို့သည်ရင့်ကျက်၍တမန်တရားကိုကင်ဆွဲကာအခြားသူများ၏လေးစားမှုကိုခံကြရသည်ဤလူများသည်သက်သေခံချက်ရှိသူများဖြစ်ပြီးဖယားသခင်၏တယုတ်တကံဖြစ်ကြသည်ဆိုလိုသည့်အချက်မှာသူတို့သည်အဆင့်တစ်ခုထိတွေ့ကြုံခံစားပြီးသောအခါသူတို့၏စိတ်အတွင်းတွင်ဖယားသခင်ကိုထိုးထွင်းသိမြင်နိုင်မှုရှိလာပြီးအပြင်ပန်းမှမြင်ရသောသူတို့၏ပင်ကိုစရိုက်သည်လည်းတည်ငြိမ်သွားလိမ့်မည်လူတော်တော်များများသည်တမန်တရားကိုလက်တွေ့ကျင့်သုံးခြင်းမရှိသလိုသူတို့၏သက်သေခံချက်အပေါ်တွင်ခိုင်မာစွာရပ်တည်ခြင်းလည်းမရှိပေထို့သောသူများ၌ဖယားသခင်အားချစ်ခြင်းလည်းမရှိသို့မဟုတ်သက်သေခံခြင်းလည်းမရှိပေထိုသူတို့သည်ဖယားသခင်အယွန်ရှာဆုံးသောသူများဖြစ်သည်သူတို့သည်ဖယားသခင်၏နှုတ်ထွက်စကားများကိုမှီဝဲသုံးဆောင်ကြတော်လဲသူတို့ဖော်ပြနေသည့်အရာမှာစာတန်မာနဖြစ်နေသည်သူတို့သည်ဖယားသခင်၏နှုတ်ထွက်စကားများအကြောင်းကိုစာတန်မှတပုတ်လေလွင့်ပြောရန်အတွက်ခွင့်ပြုကြသည်ထို့သောသူတို့တွင်ဖယားသခင်၏ချစ်ချင်းမေတ္တာလက္ခဏာလုံးဝမရှိပေသူတို့ဖော်ပြနေသည့်အရာအလုံးမှာစာတန်မာနပင်ဖြစ်သည်အကယ်၍သင်နှလုံးသားသည်ဖယားသခင်ရှေ့တွင်
အမြဲတမ်းငြိမ်သက်ခြင်းရှိပြီးတင့်ပတ်ဝန်းကျင်တွင်ရှိသောသူများပတ်ဝန်းကျင်တွင်ရှိသောအရာများပတ်ဝန်းကျင်တွင်ဖြစ်နေသောအရာများကိုအမြဲဂရုပြုနေလျင်သင်သည်ဖယားသခင်၏ဝင်တာကိုသင်စိတ်ထဲတွင်ဂရုပြုကာဖယားသခင်ကိုယိုသေးလေးစားသည့်စိတ်နှလုံးအမြဲရှိလျင်ဖယားသခင်သည်မကြာခဏဆိုသလိုပင်သင်အထဲ၌ဉာဏ်အလင်းကိုဖွင့်ပေးမည်ဖြစ်သည်အသင်းတော်ထဲတွင်ကြီးကျက်သူများရှိကြသည်သူတို့သည်အခြားသူတို့၏ကြာရှုံးခြင်းကိုအထူးသဖြင့်စောင့်ကြည့်ကြပြီးအတုယူကာလိုက်လုပ်ကြသည်သူတို့၌ခွဲခြားနိုင်စွမ်းမရှိကြပေသူတို့သည်အပြစ်ကိုမမုန်းကြပေစာရန်နှင့်ပတ်သက်သည့်အရာများကိုဆက်စုပ်မုန်းတီးခြင်းသို့မဟုတ်ယွန်ရှာခြင်းမရှိကြပေထိုကဲ့သို့သောသူများ၌စာတန်နှင့်ပတ်သက်သောအရာများဖြင့်ပြည့်နေပြီးသူတို့သည်နောက်ဆုံးတွင်ဖယားသခင်၏လုံးဝစွန့်ခွာမှုကိုခံကြရမည်ဖြစ်သည်သင်နှလုံးသားသည်ဖယားသခင်ရှေ့၌အမြဲတမ်းရိုသေလေးစားမှုနှင့်ပြည့်နေသင်သည်သင်၏စကားများနှင့်လုပ်ရက်များကိုအစွန်းရောက်မှုမရှိအောင်ထိန်းသိမ်းကာဖယားသခင်ကိုစန့်ကျင်ရန်သို့မဟုတ်စိတ်ပြတ်အောင်လုပ်ရန်ဆန္ဒလုံးဝမရှိသင့်ပေသင်အထဲရှိဖယားသခင်၏လှုပ်ဆောင်မှုအလဟာတဖြစ်သွားစေရန်ဆန္ဒမရှိသင့်ပါသို့မဟုတ်သင်သီးခံခဲ့သောအခက်အခဲများအားလုံးနှင့်သင်လက်တွေ့လှုပ်ဆောင်ခဲ့သမျှအားလုံးအလဟာတဖြစ်သွားခွင့်မပြုသင့်ပေသင်သည်ပို၍အလုလုခါရှေ့ဆက်လမ်းတွင်ဖယားသခင်အားပိုမိုချစ်ခင်ရန်ဆန္ဒရှိသင့်သည်ထို့သောသူများသည်၎င်းတို့၏ယူပါယုံကို၎င်းတို့၏အခြေခံအုတ်မြစ်အဖြစ်ထားရှိသူများဖြစ်သည်ထိုသူတို့သည်တိုးတက်မှုကိုရှာဖွေသောသူများဖြစ်သည်အကယ်၍လူတို့သည်ဖယားသခင်ကိုယိုသေးလေးစားသည့်နှလုံးသားဖြင့်ဖယားသခင်ကိုယုံကြည်ပြီးဖယားသခင်၏နှုတ်ထွက်စကားများကိုကြုံတွေ့ခံစားရပါကသူတို့ထံ၌ဖယားသခင်၏ကယ်တင်ခြင်းနှင့်ဖယားသခင်၏ချစ်ချင်းမြတ်တာကိုတွေ့မြင်နိုင်သည်ထိုလူများသည်ဖယားသခင်အတွက်သက်သေခံနိုင်ကြပြီးတမန်တရားအတိုင်းအသက်ရှင်နေထိုင်ကာသူတို့သက်သေခံသည့်အကြောင်းအရာသည်တမန်တရားအကြောင်းဖယားသခင်၏ဖြစ်ခြင်းနှင့်ဖယားသခင်၏စိတ်သဘောထားတို့အကြောင်းဖြစ်ပြီးသူတို့သည်ဖယားသခင်၏ချစ်ချင်းမေတ္တာ၌အသက်ရှင်ကြပြီးဖယားသခင်၏ချစ်ချင်းမေတ္တာကိုတွေ့မြင်ခဲ့ကြပြီးဖြစ်သည်အကယ်၍လူတို့သည်ဖယားသခင်ကိုချစ်ရန်ဆန္ဒရှိပါကသူတို့သည်ဖယားသခင်၏နှစ်လိုဝယ်ကောင်းမှုကိုညီးဆန်းကြည့်ရမည်ဒိုဒီမှသာဖယားသခင်ကိုချစ်သောနှလုံးသားနှင့်ဖယားသခင်အတွက်သစ္စာရှိစွာနေရာချဲ့ပေးလိုသောဆန္ဒရှိသည့်နှလုံးသားဖြစ်ပေါ်လာမည်ဖြစ်သည်ဖယားသခင်သည်လူတို့သူ့ကိုချစ်ရန်စကားလုံးများနှင့်အမှုအရာများအားဖြင့်မလုပ်သို့မဟုတ်သူတို့၏စိတ်ကူးစိတ်တမ်းအားဖြင့်လည်းမလုပ်ပေလူတို့အားသူ့ကို
တင်းအဓမ္မလည်းမချစ်ခိုင်းပေထိုအစားသူတို့စိတ်နဲ့သူတို့ချစ်လာစေရန်ပြုလုပ်ပြီးသူ၏လုပ်ငန်းနှင့်ဖွင့်ဟပြောဆိုချက်များတွင်သူ၏ချစ်ဖွယ်နှင့်လိုဖွယ်ကောင်းမှုကိုတွေ့မြင်လာရန်ပြုလုပ်သည်ထို့နောက်တွင်သူတို့အထဲတွင်ဖျားသခင်ကိုချစ်ခင်သည့်မေတ္တာကိုပေါက်ဖွားလာစေသည်ဤနည်းလမ်းအားဖြင့်သာလူတို့သည်ဖျားသခင်နှင့်ဆိုင်သောစစ်မှန်သောသက်သေခံချက်ကိုပေးနိုင်မည်ဖြစ်သည်လူတို့သည်အခြားသူများမှတွန်းအားပေးမှုကြောင့်ဖျားသခင်ကိုချစ်ချင်းမဟုတ်တဲ့ကဲ့သို့ရုတ်တရက်ဖြစ်ပေါ်သောစိတ်ခံစားမှုဆန္ဒအရာချစ်ချင်းလည်းမဟုတ်ပေသူတို့သည်ဖျားသခင်၏ချစ်ဖွယ်ကောင်းခြင်းကိုတွေ့မြင်သည့်အတွက်ဖျားသခင်ကိုချစ်ကြသည်လူတို့ထံမှချစ်ချင်းမေတ္တာရရန်ထိုက်တန်သည့်အကြောင်းရင်းများစွာရှိကြောင်းကိုသူတို့တွေ့မြင်ခဲ့သောကြောင့်ဖျားသခင်ကိုချစ်ကြသည်ဖျားသခင်၏ကယ်တင်ခြင်းဉာဏ်ပညာနှင့်အံ့ဖွယ်လုပ်ရများကိုတွေ့မြင်ခဲ့သောကြောင့်ဖျားသခင်ကိုချစ်ကြသည်ရလဒ်အနေဖြင့်သူတို့သည်ဖျားသခင်ကိုအမှန်တကယ်ချီးမွမ်းကြသည်ဖျားသခင်ကိုအမှန်တကယ်တောင်းတကြပြီးသူတို့စိတ်ထဲတွင်ဖျားသခင်ကိုမရလျင်အသက်မရှင်နိုင်တော့သည့်စိတ်ထက်သန်ပြင်းပြမှုပေါ်ပေါက်လာသည်ဖျားသခင်အတွက်စစ်မှန်စွာသက်သေခံသောသူများသည်ဖျားသခင်အတွက်ခိုင်လုံသောသက်သေခံချက်ပေးနိုင်သည်မှာသူတို့၏သက်သေခံချက်သည်စစ်မှန်သောအသည့်တရားနှင့်ဖျားသခင်ကိုအမှန်တကယ်တောင်းတမှုတို့ပေါ်တွင်အခြေခံသောကြောင့်ဖြစ်ပါသည်ယင်းသည်ရုတ်တရက်ဖြစ်ပေါ်လာသောစိတ်ဆန္ဒမဟုတ်ဘဲဖျားသခင်ကိုတည်ခြင်းနှင့်ဖျားသခင်၏စိတ်သဘောထားတို့ကိုတည်ခြင်းတို့အပေါ်တွင်အခြေခံသောသက်သေခံချက်ဖြစ်သည်သူတို့သည်ဖျားသခင်ကိုသိရှိလာသည့်အတွက်ဖျားသခင်အတွက်သေချာပေါက်သက်သေခံရမည်ဟုခံစားမိကြပြီးဖျားသခင်ကိုသိလိုစိတ်ရှိသောသူအားလုံးဖျားသခင်ကိုသိရှိလာစေရန်ပြုလုပ်ကြရမည်ဖျားသခင်၏ချစ်ခင်နှင့်လိုဝယ်ကောင်းမှုနှင့်သူ၏လက်တွေ့ကြမှုတို့ကိုသိရမည်ဟုသူတို့ခံစားရကြသည်ဖျားသခင်အပေါ်ထားသောလူတို့၏ချစ်ချင်းမေတ္တာကဲ့သို့ပင်သူတို့၏သက်သေခံချက်များသည်လည်းအလိုအလျောက်ထွက်လာသောသက်သေခံချက်များဖြစ်ကာမှန်ကန်မှုရှိပြီးစစ်မှန်သောထူးခြားမှုနှင့်တန်ဖိုးရှိသည့်ထိုသက်သေခံချက်များသည်နိုးကြားထကြွသောသက်သေခံချက်များဖြစ်သည်အနှစ်သာရမရှိသောသို့မဟုတ်အတိတ်ပဲမဲ့သောသက်သေခံချက်များမဟုတ်ပေဖျားသခင်ကိုအမှန်တကယ်ချစ်မြတ်နိုးသောသူများသည်သူတို့၏အသက်တာများ၌အများဆုံးသောတန်ဖိုးနှင့်အတိတ်ပဲတို့ရှိကြပြီးဖျားသခင်ကို၎င်းတို့သာအမှန်တကယ်ယုံကြည်ကြခြင်းမှာသူတို့သည်ဖျားသခင်၏အလင်းထဲတွင်အသက်ရှင်နေထိုင်ကြသောကြောင့်ဖျားသခင်၏လုပ်ငန်းနှင့်စီမံခန့်ခွဲမှုအတွက်အသက်ရှင်နိုင်ကြသောကြောင့်ဖြစ်သည်သူတို့သည်အမှောင်လူထဲတွင်မနေကြဘဲအလင်းထဲတွင်နေထိုင်ကြသည်သူတို့သည်အတိတ်ပဲမဲ့သောဘဝကိုအသက်မရှင်ဘဲဖျားသခင်ကောင်းကြီးပေးသောဘဝကိုအသက်ရှင်ကြသည်ဖျားသခင်ကို
ချစ်တော်သူများသာလျှင်ဖျားသခင်အတွက်သက်သေခံနိုင်ကြသည်သူတို့သာလျှင်ဖျားသခင်၏သက်သေခံများဖြစ်ကြသည်သူတို့သာလျှင်ဖျားသခင်ကောင်းကြီးပေးခြင်းကိုခံရပြီးဖျားသခင်၏ဂရုတော်များကိုသူတို့သာလျှင်လက်ခံရရှိနိုင်ကြသည်ဖျားသခင်ကိုချစ်တော်သူများသည်ဖျားသခင်နှင့်အနီးဆက်ဆုံးလူများဖြစ်သည်သူတို့သည်ဖျားသခင်ချစ်မြတ်နိုးသောသူများဖြစ်ပြီးဖျားသခင်နှင့်အတူကောင်းကြီးမင်္ဂလာများကိုခံစားမွေးလျော်နိုင်သည်ထိုသို့သောသူများသာလျှင်ထာဝရအသက်ရှင်နိုင်မည်ဖြစ်ပြီးသူတို့သာလျှင်ဖျားသခင်၏ဂရုစိုက်မှုနှင့်ကာကွယ်မှုအောက်တွင်အစဉ်အမြဲနေထိုင်လိမ့်မည်ဖြစ်သည်ဖျားသခင်သည်လူတို့ချစ်ဖို့ဖြစ်ပြီးဖျားသခင်သည်လူသားတိုင်း၏ချစ်ချင်းမေတ္တာကိုရရှိရန်ထိုက်တန်သူဖြစ်သည်သို့သောလူသားတိုင်းသည်ဖျားသခင်ကိုချစ်နိုင်ကြသည်မဟုတ်ပေလူတိုင်းသည်ဖျားသခင်အတွက်သက်သေခံနိုင်ခြင်းမရှိသကဲ့သို့ဖျားသခင်နှင့်အတူတကိုးအာဏာကိုကင်ဆွဲထားနိုင်ခြင်းလည်းမရှိပေဖျားသခင်ကိုစစ်မှန်စွာချစ်တော်သူများသည်ဖျားသခင်နှင့်ပတ်သက်၍သက်သေခံနိုင်ပြီးဖျားသခင်၏လုပ်ငန်းအတွက်သူတို့၏ကြိုးပမ်းအားထုတ်မှုများကိုလုံလုံရာရာပေးဆက်နိုင်သဖြင့်သူတို့သည်ကောင်းကင်အောက်ညီသည့်နေရာတွင်မဆိုစန့်ကျင်ရဲသူမရှိဘဲတွာလာ၍အစွမ်းတတ္တိဖြင့်မြေကြီးပေါ်၌ဖျားသခင်၏လူများအားလုံးကိုအုပ်ချုပ်နိုင်သည်ထိုလူများသည်ကမ္ဘာတဝန်းမှစုဝေးရောက်ရှိလာပြီးဘာသာစကားအမျိုးမျိုးကိုပြောကာအသားအရောင်အမျိုးမျိုးရှိကြသည်သို့သောသူတို့၏ရှင်သန်ခြင်း၏အဓိပ္ပာယ်သည်တူပြီးသူတို့ထံတွင်ဖျားကိုချစ်သောနှလုံးသားရှိကြသည်သူတို့သည်တူညီသောသက်သေခံချက်ကိုထွက်ဆိုကြပြီးတူညီသောစိတ်ဆုံးဖြတ်ချက်နှင့်တူညီသောဆန္ဒများလည်းရှိကြသည်ဖျားသခင်ကိုချစ်တော်သူများသည်ကမ္ဘာပေါ်တွင်အနှံ့အပြားလွတ်လပ်စွာရှောက်လန်းသွားလာနိုင်ကြသည်ဖျားသခင်အတွက်သက်သေခံသောသူများသည်စကြဝဠာတဝန်းတွင်လှည့်လည်သွားလာနိုင်ကြသည်ထိုလူတို့သည်ဖျားသခင်ချစ်တော်သူများဖြစ်ပြီးဖျားသခင်ထံမှကောင်းကြီးမင်္ဂလာကိုခံစားရကာသူတို့သည်ဖျားသခင်၏အလင်းထဲတွင်တစ်သက်လုံးနေထိုင်သွားမည်ဖြစ်သည်